ဒီလိုလေပင် FK ဇီနိုကမြန်မာနိုင်ငံကိုစက်သိန်းဝင်နေဝင်လာမှာမြန်မာမှာဝယ်ပြီးတော့ထိုင်းမှာပြန်အောင်မယ်ဆိုရင်အကောင်မလေးစိတ်ကောက်လို့ကမိုးရီထဲမှာလိုက်ချော့ရတာဘာညာဆိုလို့ရှိရင်လေဒီဖုန်းကမိုးရီထဲမှာဒီနေ့ Fashion Region လုတ်ပြီးမဲ့ဖုန်းက launch ရတော့လုတ်ထားတယ်ဒါပေမဲ့ဇီနိုနဲ့အတူ Oppo ကနေပြီးတော့မကြာခင်မှာကြီးညာလာတဲ့ Reno 11 F5G ပဲဖြစ်ပါတယ်ပထမဆုံးအနေနဲ့သူ့ရဲ့ဒီဇိုင်းပိုင်းကဒီဖုန်းကိုခြံလိုက်ပြီးဆိုတာနဲ့ဒါက Reno 11 F ဖြစ်တယ်ဆိုတော့ဖြစ်တည်မှုခံစားချက်ကိုလုံးဝရသေးတယ်။ဘာလို့လဲဆိုတော့သူ့ရဲ့နောက်ကျောဘက်ဘက်ပန်တွေမှာဆိုလို့ရှိရင် Magnetic Particle လေးတွေကိုရေပြင်ပေါ်ကိုနေအောင်ကကျတဲ့အချိန်မှာပြန်ပြီးတော့ reflect ဖြစ်ပြီးတဲ့အာ pattern ကွက်လေးကိုသူက inspire ရပုံစံနဲ့လုပ်ပေးထားတယ်။ဘယ်ဘက်ကချိန်ရင်လဲ pattern တစ်မျိုး၊ညာဘက်ကချိန်ရင်လဲ pattern တစ်မျိုးပြောမယ်ဆိုလို့ရှိရင်တော့သူကရှူတော့တစ်မျိုးကကြီးလိုက်မယ်ဆိုလို့ရှိရင်ပုံစံတစ်မျိုးနဲ့ကျွန်တော်တို့ကိုပြန်ပြီးတော့ဆွဲဆောင်ပေးပါပေါ့။တကယ်လို့ကိုကဒီလို bling bling ဖြစ်တဲ့ color ကိုမကြိုက်ဘူးဆိုလို့ရှိရင်တော့အယောင်ငင်ငင်လေး pan green ဆိုတာတခုရှိသေးတယ်။သူကတော့အယောင်ပို့ပြီးတော့ငိန်နေပေါ့။နောက်ပြီးတော့သူ့ရဲ့ camera bag ကိုလုပ်ပြီးထားတဲ့ဒီ material ပေါ်မှာသူက carbon texture လိုမျိုးလေးထည့်ပေးထားတယ်။ဒီဟာကိုကြည့်ချင်းအပြင်သူ့ရဲ့ design ဘိုင်းမှာ Oppo က attention to detail ကောင်းကောင်းလုပ်ပြီးထားတယ်ဆိုတာကိုသွားပြီးတော့သိသားစေတယ်။အဲ့ဒီ camera bag ထဲမှာပဲ 64 megapixel main camera ကိုထည့်ပေးထားတယ်။aperture ကတော့ f1.7 နဲ့လာတယ် 25mm lens ပေါ့အဲရက်တရသောပုံတွေက color က neutral sand နဲ့ပြောရမယ်ဆိုရင် contrast နည်းနည်းဖျော့တဲ့ဘက်ကိုသွားတယ်ပေါ့အဲ့တော့ကျွန်တော်ဒီဖုန်းနဲ့ဓာတ်ပုံရိုက်မယ်ဆိုလို့ရင် shoe game ပုံရိုက်တာတဲ့ဆိုင်လူပုံရိုက်ဖို့ကိုပို့ပြီးတော့ recommend ပေးခြင်းတယ်အခုနောက်ပိုင်း ColorOS 14မှာပါလာတဲ့ဒီ camera aperture ကတကယ့်အပြင်အပုံနဲ့ရိုက်ပြီးသွားတဲ့ပုံနှစ်ပုံကြားမှာဒီမျက်နှာပါညာမှာဆိုရင်ရှိတဲ့ texture တွေရှိရမယ်ဒါပေမဲ့မျက်နှာက makeup effect ကိုအဲကောင်းကောင်းလေးပါရမယ် smooth ဖြစ်ရမယ်ဆိုတော့ aperture မျိုးကိုသူတို့ run လာတာဖြစ်တဲ့ကြောင့်လူပုံရိုက်တဲ့အချိန်မှာဆိုလို့ရှိရင်တော့ဒီ color os သုံးထားတဲ့ဖုန်းတွေကပို့ပြီးတော့ frown ဖြစ်တာကိုသွားပြီးတော့တွေ့ရတယ်။ portrait ရိုက်တဲ့လူတွေအတွက်လည်းရှေ့ကြည့်နောက်ဝါရိုက်ဖို့အတွက်သူက 28 zone နဲ့ရိုက်လို့ရတဲ့ portrait option လေးလည်းထည့်ပေးထားတယ်ဒီတစ်ချက်ကလည်းတော်တော်လေး cool ဖြစ်တယ်။ ultrawide အနေနဲ့ကသူက 8 megapixel camera ကိုသုံးပေးထားတယ်။ lens အနေနဲ့ကတော့ 16mm ရှိပြီးတော့ field of view နေရာတော့ 112° ကြီးရိုက်လို့ရမယ်ပေါ့။ကျွန်တော်ဆိုင်းရကြည့်သလောက်ပုံလေးတွေကတော့မစိုးဘူး lens distraction တော်တော်လေးနည်းတယ်။နောက်ထပ်တစ်လုံးကတော့ macro lens ပေါ့။ဒီဟာက daily life မှာအရင်အသုံးမဝင်ဆိုပေမဲ့ကျွန်တော်ဓာတ်ပုံပြိုင်ပွဲတွေကဝင်ပြိုင်တတ်တဲ့လူတွေအတွက်ဆိုလို့ရှိရင်တော့ creative ဖြစ်တဲ့ပုံလေးတွေကိုရိုက်လို့ရမယ်။ 72mm ကတော့ 32MP camera ကိုသုံးပေးထားတယ်။အရင် Reno တွေက main clear တွေအတွက်ပဲဥတည်ထားတာ။အခုနောက်ပိုင်း ColorOS 14ကိုရောက်ပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ Reno တွေရဲ့ camera ကယောက်ျားလေးတွေအတွက်ပါတော်တော်လေး okay လာလို့ပြောလို့ရတယ်ရှိတဲ့ texture တွေရှိတယ်မုတ်စိတ်မှုတွေပါဆိုလို့ရင်လည်းဘလားမဖြစ်သွားဘူးပေါ့ဗျာအဲ့တော့ယောက်ျားလေးတွေအတွက်ပါဒီကောင်းရဲ့ selfie ကတော်တော်လေးဥမာအဆင်ပြေလာတော့တွေ့ရတယ်ဗီဒီယို recording မှာဆိုလို့ရင်တော့အမြင့်ဆုံးနေနဲ့ 4K 30fps အများဆုံးထားပြီးရိုက်လို့ရတယ်ဒါပေမဲ့ EIS ကိုဆိုချင်တယ်ဆိုလို့ရင်တော့ 1080p 30fps မှာပဲအဆင်ပြေလိမ့်မယ်Reno ရဲ့ထုံးစံအတိုင်းပဲအထူအနေနဲ့ကလည်း 7.5mm ရဲ့အလေးချိန်အနေနဲ့ကကြတော့ 177g ပဲလေးတယ်ပေါ့အဲ့တော့ပေါ့တယ်ပါတယ်အဲဒါပေမဲ့durability ဘိုင်းမှာလည်းတော်တော်လေးအားဆိုင်ထားတာတွေ့ရတယ်။ဓာတ်ဆန် water resistant အတွက်က IP65 ဒီဖုန်းမှာ support လုပ်ပေးထားတယ်။တကယ်လို့ကိုကဖုန်းပြောနေလို့မှာကိုကရေပိုက်နဲ့လာထိုးတာဘာညာဆိုလို့ရှိရင်လေဖုန်းက3မိနစ်လောက်ထိရေပိုက်ထိုးတဲ့တန်ကို supply ဖြစ်နေနေနိုင်တယ်။တကယ်လို့ကိုကမိုးရီထဲမှာကောင်မလေးနဲ့ဂျီနူးကြီးဖုန်းပြောတာတို့ကောင်မလေးရဲ့စိတ်ကောက်လို့ကိုကမိုးရီထဲမှာ light ချော့ရတာဘာညာဆိုလို့ရှိရင်လေဒီဖုန်းကမိုးရီထဲမှာမိနစ်60ထိ supply ဖြစ်နေနိုင်တယ်။အဲ့တော့ durability ဘိုင်းအတွက်ကလည်းမဆိုးဘူးလို့ပြောလို့ရတယ်။durability ဘိုင်းလို့ပြောလိုက်ဆိုလို့ရှိရင်နောက်တဲ့အရေးပါတစ်ချက်က display ရဲ့ protection ပါမို့ဒီပုံမှာက display protection ကို pentax glass အမျိုးအစားကိုသုံးမိထားတယ် pentax glass ဆိုတာကတချို့ flash တွေနဲ့ flash killer တွေမှာသုံးတဲ့အမျိုးအစားဖြစ်တယ်အဲ့ဟာကို oppo reno 11f လို့ mirror phone တစ်လုံးမှာသုံးမိလိုက်တာကတော့ကျွန်တော်အနေနဲ့အရန်ကိုအားရမိရဲ့အဲနောက်ပြီးတော့ဒီဖုန်းကပေါ့တယ်ပါတယ်ဆိုပေမဲ့ battery ကလည်း 9000mAh ပါလာတယ်အသင်းစနစ်ကတော့ 67W super boost နဲ့လာတယ်ပေါ့ဒီလို mirror phone လုံးမှာ 9000mAh က 67W super boost ကိုတွဲပြီးထားတဲ့ combo ကတော့တော်တော်လေး strong ဖြစ်တယ်လို့ပြောလို့ရတယ်အပြည့်သွင်းမယ်ဆိုလို့ရင် 67W က 0-73% ကို minute 30နဲ့အပြည့်ပြန်သွင်းပေးနိုင်တယ်ပေါ့battery ကဘယ်လောက်ခံတယ်အသင်းနာက 0-100 ကိုဘယ်လောက်ကြာတယ်ဆိုတော့ကျွန်တော် full review ကြားလို့ရှင်တော့ပြန်ပြီးတော့ပြောပြပေးပါမယ် display ဘိုင်းမှာဆိုလို့ရင်လည်း size အနေနဲ့ 6.7 inches ရှိတဲ့ borderless display အမျိုးအစားလို့ပြောလို့ရတော့ပန်တွေကတော့ AMOLED ပန်တွေပဲဒါပေမဲ့သူ့ရဲ့ဘေးပေါင်လေးတွေကဇီနိုတူဖုန်းနေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့ပါနေရဗျာဖုန်းတစ်လုံးလုံးရဲ့ battery က almost symmetrical လို့ပြောလို့ရတယ်ဆိုပေမဲ့အောက်ဘက်ကချင်းလေးကတော့နည်းနည်းလေးပိုထူနေရတော့တတိထားမိတယ်ဒါပေမဲ့အရှိမပြောကြည့်လို့ပဲဇီနိုတူဖုန်းနေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်တော့တော်တော်ပါတဲ့အထက်မှာပါတယ် resolution အနေနဲ့ကတော့ 1080p resolution ကိုသုံးပေးထားတယ် screen refresh rate က 120Hz support လုပ်တယ် speed brightness init အနေနဲ့က 1100nits support လုပ်တယ်ဒါမှမဟုတ်ကျွန်တော်တို့ auto brightness ကိုဖွင့်ပြီးနေရောင်ကိုယူသွားမယ်ဆိုလို့ရှိရင်တော့သူ့ရဲ့ HPM brightness က 900nits ပဲရမယ်900nits ဆိုတာကလည်းနေရောင်အောက်မှာအဆင်ပြေပြေတုံးလို့ရတဲ့အနေအထားလို့ပြောလို့ရတယ်
And that display finger ring ကိုလည်းဒီဖုန်းမှာထည့်ပေးထားသေးတယ်။အမြန်ဆုံးမဟုတ်ဘူးဆိုပေမဲ့မြန်နေထဲမှာတော့ပါသေးတယ်။SoC အနေနဲ့ကတော့ MediaTek ရဲ့ Dimensity 7050စိတ်နာနမီတဲ့ SoC ကိုသုံးမိတာ RAM အနေနဲ့က 8GB storage က 256GB ပေါ့တကယ်လို့ကိုက 256GB နည်းတယ်ထင်တယ်ဆိုလို့ရှိရင်လည်း SD card ထပ်ဆိုင်လို့ရတဲ့ slot ကတခါတည်းပါပြီးတာအာဒီဖုန်းကိုကျွန်တော် Reno 11 5G တရံပို့ပြီးတော့သဘောကျတဲ့တစ်ချက်ကသူ့မှာသုံးမိထားတဲ့ storage က UFS 3.1 storage ကိုသုံးမိထားတာဒါကကျွန်တော် game အကြီးကြီးဆော့တဲ့အခါနဲ့ game file တွေအပြောင်းလဲလုပ်တာနောက်မှတခြားသော file ကြီးတွေကိုအပြောင်းလဲလုပ်တဲ့အချိန်မှာပို့ပြီးတော့ညံသေးတယ်software SPMI မှာဆိုလို့ရှိရင်လည်း Android 14ကို base လုပ်ထားတဲ့ ColorOS 14နဲ့တခါတည်းလာတယ်။ကျွန်တော် Reno 11 5G မှာသုံးလို့ရခဲ့တဲ့ AI mapping feature တွေတခြား fine depth feature တွေကဒီပုံမှာအကုန်လုံးသုံးလို့ရနေဦးမှာဖြစ်တယ်။ပြီးတော့ ColorOS က48လကြာတဲ့ထိကိုသူက smooth ဖြစ်နေသုံးလို့ရတယ်ဆိုတော့မဆိုးလို့တော့ပြောလို့ရတယ်။Reno 11 F ကဈေးနှုန်းကမြန်မာနိုင်ငံကိုစက်သိန်းဝန်းကျင်နဲ့ဝင်လာမှာ။ကျွန်တော်ထိုင်းရဈေးကိုရှာကြည့်ရတဲ့လောက်17သိန်းဝန်းကျင်ကျမှဆိုတော့မြန်မာမှာဝယ်ပြီးတော့ထိုင်းမှာပြန်အောင်မယ်ဆိုရင်စားပါ Reno 11 FK review လေးလေးလာမှရှိရဲ့အတွက်ကြောင့်သိချင်တာလေးရှိရင် comment မှာပြီးသွားခဲ့ပါ full review မှာပြန်တွေ့ပါမယ်စီးပါ